သင်ကန်းညွန့်မြို့နယ်ရန်ကုန်တိရက်ကွက်ကိုရောက်နေတဲ့တရုတ်နိုင်ငံသားတရာကျော်ဟာ Fresh Wave Business Service Company နဲ့ 1x1 Company တွေကဝန်ထမ်းတွေဖြစ်ပါတယ်။နိုင်ငံတွင်းကိုတရားဝင်ဝင်ရောက်လာပေမဲ့အိမ်ငှားရမ်းနေထိုင်ခွင့်တင်မထားတဲ့တရုတ်နိုင်ငံသားအပါအဝင်အိမ်ရှင်ကိုဥပဒေနဲ့အညီအရေးယူသွားမယ်လို့ဒီကနေ့သက်ဆိုင်ရာဌာနဆိုင်ရာတွေရဲ့အစည်းအဝေးဆုံးဖြတ်ချက်နဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးလူဝင်မှုကြီးကြပ်ရေးနဲ့လူဆွမ်းအရေးမြင့်ဌာနဝန်ကြီးဒေါ်မမိုးစုကြည်ကပြောပါတယ်။ဖုန်းကြီးတိုင်ကြမှုမရှိတဲ့မရှိသေးတဲ့နိုင်ငံသားသားနဲ့အိမ်ရှင်တွေကိုမတော့အိမ်ရှင်ကိုတော့ဥပဒေနဲ့အညီရေးယူဆောင်ရွက်ပါမယ်။အဲနေအိမ်မှာလဲဒါဖွင့်လှစ်ထားတဲ့ကုမ္ပဏီတွေရဲ့ကုမ္ပဏီရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့လည်းနော်ဒိုက်ဂါမှာ MNC နဲ့ဒိုက်ဂါတို့မှာပေါင်းဆက်ပြီးတော့စီစစ်သွားဖို့လည်းမတော့ဒါညှိနှိုင်းထားပြီးပြီ။လိုင်စင်လျှောက်ထားမှုအပေါ်မှာတရားဝင်မှုရှိမရှိတွေကိုမတော့အလုံးစီစစ်ဆောင်ရွက်ပါမယ်။အခုချိန်မှာတော့မတော့တရုတ်နိုင်ငံသားတွေပေါ့နော်။ရောက်ရှိနေထိုင်ပြီးတော့ငှားရမ်းနေကြမယ်။ငှားရမ်းကြတဲ့အိမ်ရှင်တွေဟိုတယ်တွေတက်ခွန်ကနေမှာနေမယ်ဆိုရင်လည်းနေလာပြီးတော့နေတဲ့ဟိုတယ်ပိုင်ရှင်တက်ခွန်ပိုင်ရှင်တွေကိုလည်းဒါမတို့အလုံးညွှန်ကြားထားပါတယ်ပေါ့လေကိုရိုနာဗိုင်းရပ်စ်အနေကြောင့်လူစုလူဝေးရှောင်ဖို့အာဏာပိုင်တွေတိုက်တွန်းထားချိန်မှာအခုလိုလူအများပြားစုပြုံပြီးနေထိုင်တဲ့ဖြစ်ရပ်ကအများစိတ်ဝင်စားကြဖြစ်လာပါတယ်။ကုမ္ပဏီတွေကိုမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ရုံးမှတရားဝင်မှတ်ပုံတင်ထားတာမရှိရင်သူတို့အားလုံးကိုကိုရိုနာဗိုင်းရပ်စ်ရောဂါနဲ့ပတ်သက်ပြီး14ရက်စောင့်မကြည့်ပဲပြည်နှင်တန်ပေးမှာဖြစ်တယ်လို့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးမမောင်ဦးကပြောပါတယ်။အင်ရှင်တို့ဒီလိုအင်ဒီနဲ့မှာလူနေရတာကြီးပေါင်းစီမပြင်းမင်းနဲ့ထားတယ်ပြီးတော့လောက်ကဥရင်းနဲ့အရေးကြီးပါလို့ခင်ဗျာ။ဟုတ်ကဲ့တကယ်ဆောက်ရှိမယ်ဆိုတာကသူတို့ဝင်သူတို့ကိုခေါ်တဲ့ကုမ္ပဏီကတရားဝင် MNC မှာတရားဝင်ဆိုရင်တကယ်ဆောက်ရှိမှာတရားဝင်မဟုတ်ဘူးဆိုရင်ချက်ချင်းပြန်ပြီးတော့ပြင်မယ်လည်းပြီးလိုက်မှာ။အဲ့ဒီတရုတ်နိုင်ငံသား118ယောက်ဟာယူနန်ပြည်နယ်ကနေမတ်လ12ရက်နေ့နဲ့မတ်လ20ရက်နေ့အတွင်းမှာနေဆက်ဖြက်ဝင်ရောက်လာတာလို့ဦးမမောင်ကပြောပါတယ်။သူတို့လုပ်ကင်တဲ့ကုမ္ပဏီနှစ်ခုဟာကွန်ပျူတာပရိုဂရမ်ရေးဆွဲခြင်းနဲ့အွန်လိုင်းဈေးရောင်းဈေးဝယ်တဲ့လုပ်ငန်းတွေကိုလုပ်ကင်ကြတာဖြစ်ပါတယ်။စစ်ဆေးချိန်မှာတော့နှင်းစီနီလန်းအိမ်မှာတရုတ်နိုင်ငံသား64ယောက်နဲ့ပန်းဝါလမ်းမှာ54ယောက်စစ်ဆေးတွေ့ရှိခဲ့ပြီးအင်ရှင်ဒေါ်နုနုဆွေကကုမ္ပဏီကိုငှားရမ်းထားတာဖြစ်တယ်လို့ပြောပါတယ်။မနေ့ကသွားရောက်စစ်ဆေးချိန်မှာပါဝင်ခဲ့တဲ့သင်ကန်းညို့မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးရွှေလှဝင်းကအဲ့ဒီအိမ်မှာနေတဲ့တရုတ်နိုင်ငံသားအလုံးဟာနေထိုင်ခွင့်ဗီဇာတွေအလုံးရှိတယ်လို့ဆိုပါတယ်။အေးသူတို့တရုတ်ဝင်လာတယ်၊ဒေမြန်ဝင်ကလာတယ်။ဒေမြန်ဝင်ကလည်းသူစစ်ဆေးခံလို့လာတယ်ဖြစ်တယ်။ဘူဒူကဗီဇာတွေအကုန်လုံးသူတို့ပါပြီးရှိတယ်။သို့တော်ခုနလိုပေါ့ဟိုတရုတ်ဝင်သူတို့ဒီကိုလာဝကောက်ဝင်မတင်ပြတဲ့လူကပြောပြီး44ယောက်ဆိုတာမနေ့ပြန်ကြလို့ရှိရင်တိုင်းဝန်ကြီးတို့တူအားလို့လာမယ်ကျွန်တော်တို့ဒါကိုဆုံးဖြတ်လို့မရအောင်ကျွန်တော်တို့ကဒီမှာတွေ့လို့ကျွန်တော်တို့မျိုးနေနဲ့တောင်းဝန်ရှိတဲ့လူတွေနဲ့ကျွန်တော်တို့ဒီမှာထိန်းသိမ်းထားတယ်နိုင်ငံခြားရေးဝန်ကြီးဌာနကမတ်လ20ရက်နေ့ထုတ်ပြန်ချက်အရနိုင်ငံ16နိုင်ငံကလာတဲ့သူတွေကို14ရက်တင်းတင်းကြပ်ကြပ်စောင့်ကြပ်ကြည့်ရှုသွားမှာဖြစ်ပြီးတန်တမာတွေကလွဲပြီးကြံတခြားသူတွေကတီးတန့်တတ်မှတ်ထားတဲ့နေရာတွေမှာစောင့်ကြည့်မှုခံရမှာဖြစ်တယ်လို့ကျမ်းမာရေးနဲ့အာကစားဝန်ကြီးဌာနကူးစက်ယောဂတိုက်ဖြတ်ရေးဌာနကွယ်ညွှန်ကြားရေးမှူးဒေါက်တာခင်ခင်ကြီးကပြောပါတယ်20ရက်နေ့ည12နာရီကစပြီးတော့ဒီမှာလည်းထုတ်ပြန်လာတယ်16နိုင်ငံပေါ့နော်အဲ16နိုင်ငံကလာတဲ့လူတွေကိုဒီမှာ permanent citizen ကြက်ကြက်လုပ်မယ်လို့အဲဒီမှာလို့ပြင်ညာသားပြီးဖြစ်ပါတယ်ဆိုတော့ဒါတွေကဒီနေ့ကနေဆိုလိုအပ်လို့လုပ်တာဖြစ်ပါတယ်အဲ့တော့အဲ့ရလာတဲ့လူတွေကိုဒီမှာလို့ permanent လုပ်မယ်ထုတ်တဲ့အခါမှာဆိုလို့ရှိရင်ဒီမှာတော့ guideline အတိုင်းပဲပြင်ညာလုပ်မှာဖြစ်ပါတယ်ဒီမှာတော့မှာဆိုလို့ရှိရင်ဘယ်သူမှ exception မရှိပါဘူးစိတ်ဘူးတိုင်းပဲသွားပါတယ် diplomat တွေကလွဲပြီးတော့ကျန်တဲ့လူတွေကဆိုလို့ရှိရင်ဒီမှာတော့ specialist quality မဟုတ်ပါဘူး quality လုပ်ဖို့အတွက်သိကြတာ hotel ဖြစ်ဖြစ်နဲ့အဆောက်အုံဖြစ်ဖြစ်ပဲအာဇာကွင်အာဇာကမာရီကိုပြပြထားတာလည်းဖြစ်ဖြစ်ဖြစ်ပဲနော် diplomat ကလွဲပြီးတော့ home quarantine မရပါဘူးကျမ်းမာရေးဝန်ကြီးဌာနကတင်းတင်းကြပ်ကြပ်လှုံ့ဆော်ဖို့ညွှန်ကြားထားပြီးမနေ့ကစစ်ဆေးတွေ့ရှိတဲ့တရုတ်နိုင်ငံသားတွေကိုသူတို့ငှားနေတဲ့အိမ်တွေမှာပဲ14ရက်ကြာစောင့်ကြည့်သွားမှာဖြစ်ပါတယ်။ကိုရိုနာကူးစက်ခံရမှုများနေတဲ့နိုင်ငံတွေကလာသူတွေကိုစောင့်ကြည့်ဖို့အစိုးရကစီစဉ်ထားပါတယ်။ရန်ကုန်တိုင်းမှာတော့ဝေဘာကီဆေးရုံ၊တောင်းကလာအမျိုးသမီးနဲ့ကလေးဆေးရုံ၊လှဲကူးမြို့နယ်မှာရှိတဲ့ကွင်းစင်းတန်တန်းကျောင်းနဲ့တိမ်ဖြူအားကစားရုံတွေမှာပြင်ဆင်ထားတာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်အောင်သိန်းခါပါ။